အားလုံးပဲမင်္ဂလာပါဝမ်းရှော့7ကနေပြန်လဲကြိုးဆိုလိုက်ပါတယ်ဒီနေ့မှာတော့ရီလန်လုပ်ထားတဲ့ဗီဒီယိုရှစ်ကောင်အကြောင်းကိုတင်ပြပေးပါအောင်မယ်အရင်ဆုံးဖရန်ကိုကနေပြောရအောင်ဖရန်ကိုကအရင်ထက်နည်းနည်းလေးပိုနှူးစာရဲလို့ခံစားရပါတယ်ဝေါ်ကီအနီမေးရှင်းကပိုပြီးကြီးလာတယ်လို့ခံစားရပါမယ်လက်နက်တွေကတော့ပိုပြီးထွားလာလို့ဖြစ်နေရပါဘူးကိုပိုင်ရီကအနီမေးရှင်းမထည့်ရသေးပေမဲ့တန်ကြိ
One shot, one kill. A to two way higher, and hang it up with Jang Ebe. Adi Bay Dogi Oma, I've got Shang Yu City Le Jang Ebe. A young warrior boob your town of a boy. Bruno, a boob your dollar about Libya. Go and we go animation, she lie. What game of your yellow illusion do we behind me and your job body? Tamil Massadi upon the new way. การไล่ลูกศิษย์เนาะตะเกียบผู้บอยอย่างหนูแท้ไปได้สกีเวย์บอลลงหูจี้ไปได้สเกดูดัชโกรอันเน้นๆนี่เจ็บไปได้อาร์ดิเวย์โกเลเซนเอาไปได้สกีโกรอง 300 အခုမိုးချိုမှာဟိုဝါရီကောအနီမေးရှင်းမရှိသေးဘူးစကေးဝမ်မိုးချိုကိုထင်းနေအောင်ပို့ပြီးလုပ်ပေးထားတယ်စကေးတူလည်းမိုက်တယ်အာဒီမေးကိုကြတော့စကရင်ကြီးမိုးချိုပြစ်လိုက်တရားရောင်းလုပ်ပေးထားတာကြည့်ရတာတော့တကယ်ကြည့်ကောင်းတယ်အဖတ်တရားတော့ရှယ်လန်းနေ လမ်းလျှောက်ကဖျောက်မှတ်တည်ကြည်တယ်ဖက်စစ်ကတော့ဝင်းရှော့ကလိုပဲအဝိုင်းကြီးဖြစ်သွားတယ်ရိုးရိုးသေးသေးအတက်ကဘာနဲ့တူလဲဆိုတော့စကေးဝမ်းကြီးကတော်တော်မိုက်တယ်ဗျစကေးဝမ်းကြီးကလည်းအပေါ်ကနေကျလာတဲ့အနီမေးရှင်းကလန်ထွက်နေရပဲ အာဒီမေးတုံးတဲ့အနီမေးရှင်းနေအကုန်လုံးကိုရှင်းထားတယ်စားတဲ့ကြီးကိုလေးထဲမှာထားပြီးတွေးဖြည့်တဲ့ပုံစံမျိုးပေါ့ဘေးအင်ဒါဟိုလီလိုက်မေးဒါဟိုလီလိုက်ဘီဝစ်ယူပြီးရင်တော့အော်ရက်ဒီဝီကောအနီမေးရှင်းမစိုးဘူးပတ်စစ်အဖက်ကတော့ရှယ်ယူရ ကေနော်ဝယ်ပြီးတုံးရမျိုးတော့သူ့ရဲ့ဘေးစစ်အကောင်နဲ့ရုံအစဉ်ပြေနေပြီအာဒီမေးကအလေရနေရေနိုင်နေထားနေတဲ့ပုံစံမျိုးပဲ ကဲဒူးကြီးကိုထင်းနေအောင်လုပ်ပေးထားတယ်။အာဒီမိတ်လည်းမစိုးဘူး။ပြီးရောဝမ်။သူကတော့ပေါင်ကွာသွားသလိုပဲဗျ။ရီကောခေါ်ပြီးရွာပြီးမှသူ့မောင်းစလို့တည်ငြိမ်ပြီးအိမ်ပြန်တယ်။ဘေးစစ်အတက်ကြီးကတော့ကြည်စံထွက်သလိုမျိုးကြီးပဲ။
confidence will get you nowhere. เกดูจ้างก้องโบ๋เหล่าโกผู้ที่เที่ยงลงไปได้อาดิเมฆโกเลยเที่ยงลงไปได้ปริตติจิโยก็รู้ทีนแล้วเปียอสงที่จิชุเจียด้วยเจซุติมาเลยยา